Adobe Premiere Pro lesson လေးတွေကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ Adobe Premiere Pro နဲ့ပတ်သက်ပြီးပြပြခြင်းနဲ့အကြောင်းအရာလေးတွေကတော့ Adobe Premiere Pro software ထဲမှာ title ဘယ်လိုစာတန်းဘယ်လိုထိုးမလဲပေါ့နော်စာတန်းဘယ်လိုထိုးမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ် Adobe Premiere Pro မှာဆိုတော့စာတန်းထိုးတဲ့နည်းကတော့ဒီကနှစ်နည်းရှိတယ်ပေါ့နော်အဲနှစ်နည်းထဲမှာလွယ်ကူဆုံးနည်းလမ်းကိုတော့ဒီနေ့ဗီဒီယိုမှာအရင်ဆုံးရှင်းပြပေးသွားမှာဖြစ်ပါတယ်စာတန်းလေးတွေပေါ်လာမယ်ပျောက်သွားမယ်စသဖြင့်ပေါ့နော်အဲ့လိုမျိုးလေးတွေကိုဘယ်လိုမျိုးထိုးရလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဒီနေ့ဗီဒီယိုမှာပြောပြပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ Adobe Premiere Pro software ထဲမှာစာတန်းဘယ်လိုထိုးရလဲဆိုတော့သိချင်တဲ့သူတွေအနေနဲ့ကတော့ကျွန်တော်နဲ့အတူတူ Adobe Premiere Pro software တွေကိုဝင်ရောက်ပြီးတော့လေ့လာကြည့်ကြရအောင်အဲ့တော့ Premiere Pro မှာစာတန်းထိုးမယ်ဆိုရင်အဓိကနည်းလမ်းနှစ်မျိုးရှိပါတယ်ပထမတစ်မျိုးကတော့ဒီ toolbar ထဲမှာရှိတဲ့ type 2နဲ့အသုံးပြုပြီးတော့အဲဒီစာတန်းထိုးတဲ့နည်းလမ်းဖြစ်ပါတယ်နောက်တစ်နည်းကတော့ဒီ file ထဲက new ထဲမှာ legacy title နဲ့ထိုးတဲ့နည်းလမ်းဖြစ်ပါတယ်အလွယ်ကူဆုံးနည်းလမ်းကိုပြောပါဆိုရင်တော့ဒီ type 2နဲ့စာတန်းထိုးတဲ့နည်းကတော့အလွယ်ကူဆုံးနည်းလမ်းလို့ပြောလို့ရပါတယ်တော့ဒီနေ့ဒီနည်းလမ်းလေးနဲ့အရင်ဆုံးစပြီးတော့ထိုးပြပါမယ်ဒီ type 2လေးကိုကျွန်တော်တို့ရွေးလိုက်မယ်ပေါ့နော် shortcut ကတော့ D ဖြစ်ပါတယ်အဲဒီ type 2လေးကိုရွေးလိုက်ပြီးသွားရင်ဒီပေါ်မှာကိုစာတန်းထိုးမဲ့ဒီကိုယ့်ရဲ့ဗီဒီယိုမြင်ကွင်းပေါ့နော်ဒီမြင်ကွင်းပေါ်မှာကြိုက်တဲ့နေရာမှာကာဆာလေးကိုချမှာဖြစ်ပါတယ်အခုလောလောဆယ်ဒီနားလေးမှာကျွန်တော် click ချက်နှိပ်ပြီးတော့ကာဆာချလိုက်မယ်ပေါ့နော်အဲဆိုကျွန်တော် effect control panel ထဲမှာနော် text ဆိုတာလေးဝင်လာတာကိုတွေ့ရပါလိမ့်မယ်နော် text ရဲ့အောက်မှာတော့သူ setting တွေမျိုးစုံရှိတယ်ပေါ့နော်သူအောက်မှာသူနဲ့စာတန်းထိုးတာနဲ့သက်ဆိုင်တော့သူရဲ့ font မျိုးစားတွေပေါ့နော်ဒီနောက် alignment တွေပေါ့နော်အဲ့ဒါမျိုးစုံတွေရှိပါလိမ့်မယ်အခုလောလောဆယ်ကျွန်တော်တို့စာလေးတစ်ခုလောက်ထိုးကြည့်လိုက်မယ်ကဲအဲ့တော့ Gambi ဆိုတဲ့စာလေးကိုရိုက်လိုက်မယ်ပေါ့နော် font တွေကိုကိုယ့်ကိုလိုသလိုချိန်လို့ရပါတယ်အဲ့မှာတစ်ခုရှိတာကဘာလဲဆိုတော့စာရိုက်ပြီးသွားပြီဆိုရင်သူ့ကိုကာဆာနဲ့ selection မှတ်ပေးထားမှာဖြစ်ပါတယ်အဲ့ဒါလေးအရေးကြီးပါတယ် selection မှတ်ပေးထားရင်ဒီမှာကျွန်တော်ပြုလုပ်သမျှဟာတွေကသူ့ပုံမှာသွားပြီးတော့တက်ရောက်မှုရှိမှာမဟုတ်ပါဘူးเนาะအဲဒါကြောင့်ကျွန်တော်တို့သူ့ selection မှတ်လိုက်မယ်ဒီပေါ်မှာ click ချက်နှိပ်ပြီးတော့မှ drag ဆွဲပြီးတော့မှတ်လဲရတယ် drag ဆွဲရတာကျွန်တော် mouse နဲ့ drag ဆွဲရတာလှုပ်ရှုပ်မယ်ထင်ရင်တော့ keyboard ကနေ control A လေးနဲ့ select မှတ်လို့ရပါတယ်โอเคပြီးသွားရင်ကျွန်တော်ဒီမှာကြိုက်တဲ့ font ကိုသွားပြီးရွေးလို့ရပါတယ်ဒီဘက်က arrow လေးကနေဖွင့်ချပြီးတော့မှကိုယ့်ရဲ့ font တွေကိုကြိုက်တာရွေးလို့ရပါတော့အခုအဆင်ပြေတဲ့ font နော်ဘယ် font နဲ့အဆင်ပြေမလဲပေါ့နော်စသဖြင့်ကိုကြိုက်တာရွေးပါโอเคပြီးသွားပြီဆိုပါတော့เนาะပြီးသွားပြီဆိုတော့ရပြီပေါ့เนาะပြီးသွားရင်တော့ဒီမှာဗာဆက်လုပ်ဖို့ရလဲဆိုတော့သူ့ရဲ့ font အရွယ်အစားပေါ့เนาะ font ရဲ့အရွယ်အစားကိုကျွန်တော်တို့ဘယ်မှာချိန်မလဲဆိုတော့ဒီဘက်မှာကျွန်တော် font ရဲ့အရွယ်အစားလေးတော့ဒီကနေအကြီးသေးချိန်လို့ရတယ်ပြီးတော့သူ့ကိုလောဆယ်သူကဗာလဲဆိုတော့ left alignment เนาะ left align ဖြစ်နေတယ်ဒါကျွန်တော် center align ကြောင်းပေးလိုက်ပေါ့เนาะဒါကတော့ကိုယ်သဘောနဲ့ကိုပါဒါလောလောဆယ်ဒီမှာအလဲမှာကျွန်တော်တို့ကစာတန်းလေးကိုထိုးချင်တဲ့အတွက်ကြောင့်မလို့ဒါ center ကိုယူလိုက်တာပေါ့ဒါကတော့ကျွန်တော်တို့စာစီစာရိုက် software တွေကိုအသုံးပြုခဲ့တဲ့သူတွေရင်းနှီးတဲ့သူတွေအတွက်ကတော့ဒါကတော့မခက်ပါဘူးရင်းနှီးပြီးသားဖြစ်နေမှာပေါ့နော်ပြီးတော့ကျွန်တော်တို့က color ပေါ့နော် color လေးကိုရေးပေးမယ်ဆိုရင်တော့ fade color မှာကျွန်တော်တို့အဖြူရောင်ဖြစ်နေတယ်အဖြူရောင်ကိုကြိုက်တဲ့ color ကိုပြင်လို့ရတာပေါ့နော်အဲ့တဲ့ color လေးပြင်လိုက်မယ်တော့အခုမြင်နေရတဲ့ color အမှန်မဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့ selection ဝင်နေတဲ့အတွက်ကြောင့်မလို့ပေါ့နော်။သူရဲ့ color အမှန်ကိုမြင်ကျင်နေဆိုရင်တော့သူ click ချက်နှိပ်ပြီးတော့ selection ကိုဖြောက်လိုက်ဒါဆိုရင် color အမှန်မြင်ရမယ်ပေါ့နော်။ဒီသူ့ကိုပြုပြင်ကျင်နေတယ်ဆိုရင်တော့ control A နဲ့တွားပြီးတော့ပြန်ပြီး select မှတ်လိုက်မယ်ပေါ့နော်။ Okay ။အဲ့မှာနောက်ထပ်ဘာတွေသိထားသင့်တာရှိသေးလဲဆိုတော့ဒီဘက်မှာကျွန်တော်ဒီဟာလေးရပါတော့။ဒါစလုံးတစ်လုံးနဲ့တစ်လုံးအစိတ်အကျဲပေါ့နော်။အစိတ်အကျဲကျွန်တော်ဘယ်လောက်ထားမလဲပေါ့နော်။ဒါအစိတ်အကျဲလေးတွေကျွန်တော်ယူလို့ရတာပေါ့။ဒါတကယ်လို့အကြောင်းထက်ပိုသောစာတန်းဆိုတော့ဒီကောင်ကအပေါ်စာတန်းနဲ့အောက်စာတန်းနဲ့ဘယ်လောက်ကွာဝေးထားမလဲပေါ့ဒီမှာတော့တစ်ခုတည်းဆိုတော့ဒါ effect ဖြစ်မှာပုံပါအောင်โอเคပြီးတော့ရင်သူ့ကိုကျွန်တော်တို့က stroke ပတ်အောင်မလားပေါ့နော် stroke ဆိုတာသူ့ရဲ့အနားပတ်လည်မှာကျွန်တော်ထည့်မဲ့ line လေးပေါ့နော် outline လေးထည့်အောင်မလားဆိုရင်ကျွန်တော် stroke ကိုရေးပေးရမယ် stroke လေးကိုရေးလိုက်မယ်ဆိုရင်ဒီလိုမျိုး outline လေးပေါ်လာမယ်သူအမဲရအောင်ပေါ့နော်တကယ်လို့ကိုကတခြားသောအရာ
တခြားသော color သုံးနေတယ်ဆိုရင်လည်းတခြားသော color ကိုပြောင်းပေးလို့ရတယ်ပေါ့နော် okay ဒါကြိုက်လို့လုပ်လို့ရပါတယ်တကယ်လို့ကစတုတ်မထည့်ဘဲနဲ့ကျွန်တော် shadow ထည့်မယ်ဆိုလည်း shadow ထည့်လို့ရတယ်ပေါ့နော်ဒါကနောက်မှာ shadow ပေါ်လာပြီနော်ဒါဆို shadow လေးပေါ်လာပြီ shadow လေးကိုကျွန်တော်တို့အနီးဝေးကို adjust လုပ်လို့ရတယ်ဒါကတော့ shadow ဘယ်လောက်ထိထင်မလဲဘယ်လောက်ထိထင်ရှားမလဲပေါ့နော်ပြီးရင်ဘယ်လောက်ထိပါမလဲပေါ့ shadow အထူပါပေါ့နော်သူရဲ့အရိပ်အထူပါကိုကျွန်တော်တို့ကဒီမှာ adjust လုပ်လို့ရပါတယ်ပြီးသွားရင်ဒီအောက်ကဟာကတော့ shadow angle ပေါ့နော် shadow ကကျွန်တော်ဘယ်လောက်မှထားမလဲပေါ့အပေါ်ဘက်မှာ shadow ထင်မလားအောက်ဘက်မှာ shadow ထင်မလားဆိုတာလေးကို shadow angle လို့ကျွန်တော်ရွေးပေးရမှာပေါ့ပြီးသွားရင်ဒီကတော့ shadow အနီးအဝေးပေါ့နော်အဝေးကြီးမှာထားမှာသူကက်ကလေးမှာပဲ shadow လေးကိုထားမလားပေါ့ကိုက shadow ကြိုက်တယ်လို့ရွေးပေးလို့ရပါတယ်ဒီအောက်ကဟာကတော့ဗာလဲဆိုတော့အောက်ကဟာတော့ shadow soft နော် shadow ကတော့ soft ဖြစ်မလားထင်ရှားမလားဆိုတဲ့ဟာမျိုးကျွန်တော်ရွေးပေးရတာဖြစ်ပါတယ်အဲ့ဒါဥပမာဖြစ်တော့ဒီမှာဆိုရင်ဒီတန်ဖိုးနဲ့ရမယ်ဆိုရင်သူ့ရဲ့ shadow ကထင်ရှားတယ်ပေါ့နော်ထင်ရှားပြတ်သားတာကိုတွေ့ရမယ်ဒီအဲ့တန်ဖိုးလေးကများသွားတဲ့အခါကျရင် soft ဖြစ်သွားတယ်နော်ဒါ soft ဖြစ်သွားတဲ့ပုံစံလေးဖြစ်သွားတယ်နော်အဲ့သဘောတရားလေးပါပဲနော်ဒါဆိုတော့ shadow လေးထည့်လိုက်တော့သူကစာတန်းလေးကမိမိရဲ့စာတန်းလေးကနည်းနည်းကြွတက်လာတယ်လို့မျိုးထင်မြင်စေတယ်ပေါ့နော် okay အဲ့တော့ဒီမှာစာတန်းထိုးနီးအလွယ်ဖြစ်ပါတယ်ဒီစာတန်းလေးတွေကိုအခုလိုမျိုးပဲထိုးလို့ရပါတယ်ဒီစာတန်းထိုးလိုက်တာနဲ့ကျွန်တော်တို့ဒီမှာခုသတိပြုရမှာကဒီ video 2ဆိုတဲ့ track မှာကျွန်တော်တို့ဒီစာတန်းထိုး Gambi ဆိုတဲ့စာလေးကပေါ်လာတယ်ပေါ့ကိုထိုးတဲ့စာပေါ့နော်အဲ့ဒါလေးကပေါ်လာတာကိုမြင်ရပါလိမ့်ဒီ video 2ဆိုတဲ့ track မှာပေါ်လာမှာဖြစ်ပါတယ်အဲ့ဒါလေးကျွန်တော်တို့ဘယ်လောက်ထိထားမလဲပေါ့နော်အဲ့ကိုချိန်ဆလို့ရပါတယ်ဒါက2စက္ကန့်လောက်ထားမယ်ဆိုရင်သူ2စက္ကန့်ဒီဘက်ထိရောက်ခောက်သိမ်းလိုက်ပေါ့နော်ဒါဆိုရင်စာတန်းလေးလိုမျိုးဖြစ်သွားတယ်ပြီးရင်ပျောက်သွားမှာပေါ့နော်ဒါစာတန်းကျွန်တော်တို့အများတန်းတင်နေစရာမလိုတဲ့အချိန်မျိုးမှာရှိတယ်ပေါ့နော်များသောအားဖြင့်တော့စာတန်းထိုးစရာရှိတာထိုးပြီးရင်ပြန်ပျောက်သွားရမယ်ပေါ့နော်အဲ့လိုမျိုးလေးလုပ်မယ်ဆိုရင်အခုလိုမျိုးလေးလုပ်လို့ရပါတယ်ဆက်တာချင်းမှာသူကစာတန်းမပေါ်ကျင်သေးဘူးလားမပေါ်ကျင်သေးဘူးဆိုလည်းရတယ်စာတန်းလေးကိုနောက်ကိုပို့ထားလိုက်ပေါ့နော်ပြီးမှပေါ်လာမယ်ပြီးရင်ပြန်ပျောက်သွားမယ်အဲ့လိုမျိုးပေါ့နော်အဲ့တော့အပေါ်ပျောက်ကတော့ကျွန်တော်ခုနလိုမျိုးသူဖြည်းဖြည်းချင်းလေးပေါ်လာပြီးဖြည်းဖြည်းချင်းပြန်ပျောက်သွားခြင်းနဲ့ဆိုရင်တော့ဒါသူ့ select မှတ်ပြီးတော့ကျွန်တော်ဒီသူ့ရဲ့ track လေးကိုလည်း select သူ့ကို select မှတ်ပြီးတော့ control D လေးနှိပ်လိုက်ရင်ရပြီပေါ့နော်အဲ့ဒါတော့ transition လေးထည့်လိုက်တဲ့သဘောပါပဲဒီဒါကတော့ကျွန်တော်စာတန်းအလွယ်ထိုးနေပါပဲဘယ်လိုမလိုချင်ဘူးဆိုရင်သူ့ကို delete နှိပ်ပြီးဖြတ်လိုက်ရင်ရပြီပေါ့နော်ဘယ်လိုကမြန်မာလိုစာတန်းထိုးချင်တယ်ဆိုလည်းရပါတယ်မြန်မာ font လေးရေးပြလိုက်ပေါ့နော်ဒီမှာမြန်မာ font လေးတွေရှိတယ်မြန်မာ font လေးတစ်ခုလောက်ရေးပြလိုက်ရင်ရပြီပေါ့ဒီသူ့ကိုကျွန်တော် color တွေပါပြောင်းစသဖြင့်ပေါ့နော်အဓိကတော့ကိုယ့်စက်ထဲမှာမြန်မာ font ရှိနေဖို့တော့လိုတယ်ပေါ့နော်မြန်မာ font ရှိနေတယ်ဆိုရင်တော့စာတန်းထိုးရတာမခက်ပါဘူးတိုက်တဲ့ font နဲ့ကျွန်တော်ထိုးလို့ရတယ်မြန်မာ font နဲ့မှာပေါ့နော်သူ့ကိုကျွန်တော်တို့ကဒီစာတန်းကိုလည်းကျွန်တော် position scale လေးတွေကိုလည်းရွေ့ရှားပေးလို့ရတယ်ပေါ့အောက်ကနေကျွန်တော် position transform အောက်မှာ position ဆိုရင်ကျွန်တော် position y position x position စသဖြင့်ပေါ့နော်အားလေးကိုရေးပေးလို့ရပြီးသူရဲ့ scale အကြီးသေးရတယ်ဒီမှာကျွန်တော် font ရဲ့အရွယ်အစားတွေမဟုတ်ပါဘူးသူရဲ့အရွယ်အစားဒီကနေပါကျွန်တော်ထိန်း control လုပ်လို့ရပါတယ်နောက်ထပ်ကျွန်တော် rotation လုပ်ချင်သလား rotation လုပ်လို့ရပါတော့သူရဲ့စာတန်းလေးကျွန်တော်တို့က animation လုပ်ချင်တယ်ဆိုလည်းရတယ်ပေါ့နော်ဘယ်ကနေညာထွက်လာခြင်းသလားဘယ်ကနေလိုမျိုးလေးထွက်လာခြင်းလားဆိုလည်းရတယ်ဒီမှာကျွန်တော်တို့ animation နဲ့ပတ်သက်ပြီးတော့ key frame အကြောင်းအရာတွေတို့ share view တွေမှာပြောပြခဲ့ပြီးဖြစ်တယ်ဒီထဲမှာတော့ video ပြောကြလို့မှမထင်တော့ပါဘူးဒီ key frame လေးတွေပေးပြီးကစားပြီးတော့ပေါ့နော်ကျွန်တော်တို့ animation လုပ်လို့ရပါတယ်သူကတော့ဒါစာတန်းထိုးတဲ့နီးကတော့အလွယ်ကူဆုံးနည်းလို့ပြောလို့ရပါတယ်အားလုံးနားလည်မယ်လို့ပြောလဲပါတယ်โอเคအခုဆိုရင်တော့ Adobe Premiere Pro software ကိုအသုံးပြုပြီးတော့ဘယ်လိုမျိုးစာတန်းထိုးရရဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့နားလည်လောက်ပြီးသဘောပေါက်လောက်ပြီးလို့တော့ယူဆပါတယ်ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့မရှင်းလင်းတာရှိလို့ပဲဖြစ်စေတခြားသောမေးမြန်းချင်တာရှိလို့ပဲဖြစ်စေဗီဒီယိုအောက်က comment လေးထဲမှာဝင်ရောက်ရေးပေးခဲ့ဖို့လည်းဖိတ်ခေါ်ပါရစေဒီနေ့ဗီဒီယိုတော့လောက်နဲ့ပဲဆုံးသက်လိုက်ပါမယ်နောက်နေ့ဗီဒီယိုတွေကြရင်တော့ထပ်မံပြီးတော့ဆုံတွေ့ကြမယ်နော်
။